မင်္ဂလာပါလေပြွန်တန်ရဲ့မက်လ9ရက်နေ့ရဲ့ညပိုင်းသတင်းတွေကိုဓာတ်ရိုက်ထုတ်လင်းတင်ဆက်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်အထမကျိန်နိုင်ငံတော်ဗဟိုတန်ကဝန်ဆောင်ဖွဲ့ဒုတိယအစည်းအဝေးသို့တက်ရောက်ကြီးညိုရေးသာသနာရေးဆိုင်ရာများခြောက်ထားတဲ့ဆိုတဲ့သတင်း။အရေးပေါ်ရှင်နေမှာမိမိနိုင်ငံတက်မတော်ကိုတာဝန်မပေးဘဲမြည်သည့်အဖွဲ့အစည်းကိုတာဝန်ပေးခြင်းတည်းလဲလို့တက်မတော်သားလွှတ်တော်ကိုယ်စားလှယ်မေးခွန်းထုတ်တယ်ဆိုတဲ့သတင်း။ICJ မှာမြန်မာဘက်ကခုခံရှေ့ပါတဲ့ဥပဒေပညာရှင်ရန်ကုန်တက္ကသိုလ်မှာဟောကြားစဉ်ကျောင်းသားသမဂ္ဂခမ်းမပြင်ပမှာဆန္ဒပြခဲ့တယ်ဆိုတဲ့သတင်း။အစရှိတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်အထမကျိန်နိုင်ငံတော်ဗဟိုတန်ကဝန်ဆောင်ဖွဲ့ဒုတိယအစည်းအဝေးသို့တက်ရောက်ကြီးညို၍သာသနာရေးဆိုင်ရာများခြောက်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အထမကျိန်နိုင်ငံတော်ဗဟိုတန်ကဝန်ဆောင်ဖွဲ့ဒုတိယအစည်းအဝေးတတိယနေ့ကိုမတ်လ9ရက်နေ့နံနက်ပိုင်းကမြန်မာမျိုးနယ်တိရိမင်္ဂလာကပ္ပာယီကုန်းမြေမှာရှိတဲ့စတ္တသင်္ဃာယနာမဟာပါတာနလှိုင်ကူတိန်တော်ကြီးမှာကျင်းပခဲ့ပြီးနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်တက်ရောက်ကာသာသနာ့ဆိုင်ရာများခြောက်ထားခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးကထုတ်ပြန်ချက်အရသိရပါတယ်။အဆိုပါအစည်းအဝေးကိုနိုင်ငံတော်ဩဝါဒစတိယဆရာတော်ကြီးများနိုင်ငံတော်တန်ခတ်မဟာနိုင်ကဆရာတော်ကြီးများနိုင်ငံတော်ဗဟိုတန်ခတ်ဝန်ဆောင်ဆရာတော်ကြီးများကြောက်ရောက်တော်မူကြပြီးနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသူရဦးအောင်ကိုရောင်းတိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့တိုင်းဒေသကြီးဝန်ကြီးများဌာနဆိုင်ရာကြီးကဲများနဲ့တာဝန်ရှိသူများတက်ရောက်ကြီးညိုကြပါသည်။နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကသာသနာရေးဆိုင်ရာများကိုလျှောက်ထားရမှာမဟာပါတာနလှိုင်ကူတိန်တော်ကြီးတွင်ယနေ့ကျင်းပပြုလုပ်လျက်ရှိတဲ့စတ္တမကျိန်နိုင်ငံတော်ဗဟိုတန်ကဝန်ဆောင်ဖွဲ့ဒုတိယအစည်းအဝေးကြီးသို့တန်ဃာသာမက်ကြီးမြညီစိတ်ထားနှင့်ကြွားရောက်တော်မူကြတဲ့နိုင်ငံတော်အဆင့်တန်ဃာအဖွဲ့အစည်းဆရာတော်တန်ဃာတော်ရှင်သူမြတ်အပေါင်းတို့အားတနေရာထဲမှာစုံစုံညီညီဖူးမြော်ကြီးညိုခွင့်ရရှိပါသောကြောင့်ထက်တန်သောစေတနာကြည်လင်သောတရားတရားတို့ဖြင့်နှလုံးစိမ်ဝမ်းအေးချမ်းရပါကြောင်းခြေဥစွာလျှောက်ထားအပ်ပါကြောင်းထေရဝါဒဗုဒ္ဓဘာသာသာသနာတော်မြတ်ကြီးကိုစီးကပ်ကိုးကွယ်ခွင့်ရရှိခဲ့တဲ့ဗုဒ္ဓဘာသာဝင်များဟာမြတ်ဗုဒ္ဓရဲ့တိခံခွင့်လွှတ်ခြင်းတည်ဟူသောအရေးအဝါသာအောက်မှာကြည်ပင်ခဲ့ရသူများဖြစ်ပါကြောင်းဒါကြောင့်လည်းမိမိတို့ဟာရတနာမြတ်သုံးပါးရဲ့ဂုံကျေးဇူးတို့ကိုကြည်ညိုစည်းကပ်ပြီးမိဘဆရာသမားများရဲ့ဂုံကျေးဇူးကိုလေးစားမြတ်နိုးကြပါကြောင်းထေရဝါဒဗုဒ္ဓသာသနာဟာပရိယတ်တိသာသနာရှေ့ကံကောင်းပေါ်မှာတည်မီနေတာကြောင့်ဂိုင်းပေါင်းစုံယဟန်တန်ဃာတော်များကစီလုံးညီညွတ်စွာနဲ့သာသနာတော်အကျိုးတိုးပွားထမ်းဆောင်နေကြတာကိုဖူးတွေ့ရသည်မှာလွန်စွာအားတက်ဝမ်းမြောက်ရပါတယ်လို့ရှောက်ထားခဲ့ပါတယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဂိုင်းပေါင်းစုံတန်ခအဖွဲ့ကြီးကအစဉ်မြော်မှန်းဆောင်ရွက်တော်မူလျက်ရှိတဲ့ဗုဒ္ဓသာသနာတော်မြတ်ကြီးတန်ရှင်းတည်တံ့ပြန်ပွားရေးဤမှန်းချက်များအောင်မြင်ဖြစ်ထွန်းရေးတွင်ဗုဒ္ဓဘာသာဝင်များဖြစ်တဲ့ဖရာတပည့်တော်တို့အားလုံးကျေးဇူးရှင်ဆရာတော်ဖရာကြီးများရဲ့လောကဓမ္မနှစ်ဖရာနှစ်ဝအဆုံးအမများကိုနာယူမှတ်သားဆောင်ရွက်ကြရမှာသာဖြစ်ကဏိကုံးချုပ်အားဖြင့်တတော်ရှင်နိုင်ငံတော်ဩဝါဒစတိယဆရာတော်ကြီးများနိုင်ငံတော်တန်ခမဟာနာယကဆရာတော်ကြီးများနဲ့နိုင်ငံတော်ဗဟိုတန်ခဝန်ဆောင်ဆရာတော်ကြီးများရဲ့မြန်မာနိုင်ငံတွင်သာမကကဘာတော်ဝမ်မြတ်ဗုဒ္ဓရဲ့တွင်တင်ဆုံးမတရားတော်များနဲ့ကန့်ညီစွာငြိမ်းအေးမြတ်တာတက်လွှမ်းရှုံစေရေးဆောင်ရွက်မှုများကျေးဇူးကြီးလာကြောင်းကိုနှလုံးသွင်းလျက်ရှေခိုးကြောအပ်ပါကြောင်းခြောက်ထားခဲ့ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ခြောက်ထားပြီးနောက်စီစဉ်မှာပါရှိတဲ့အတိုင်းအစည်းအဝေးကျင်းပခဲ့ပြီးနိုင်ငံတော်တန်ခါနာယကအဖွဲ့ကိုစားအဖွဲ့ဝင်အကမဟာကဏ္ဍဝါစကပန္နိတာအကမဟာတတ္တမဇောတိကဒသဆရာတော်ဗဒ္ဒနာစံတော်ပါတာကတန်ခါနာယကလက်ဆွဲအခမ်းကအပိုက်64အပိုက်ခွဲခါခွေးကြောင်းထိုင်ပုဂ္ဂိုလ်ရဲ့ဂုံဝင်ကအရေးချင်းသတ်မှတ်ချက်ပြင်ဆင်ရန်ကိစ္စကိုရှောက်ထား၍အတီးပြုဆုံးဖြတ်ချက်ရယူခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရေးပေါ်ရှင်းနေမှာမိမိနိုင်ငံတက်မတော်ကိုတာဝန်မပေးဘဲမြည်သည့်အဖွဲ့အစည်းကိုတာဝန်ပေးခြင်းတည်းလဲလို့တက်မတော်သားလွှတ်တော်ကိုယ်စားလှယ်မေးခွန်းထုတ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပုံမှန်438ကာကြီးနဲ့ခါခွေးတို့ပြင်ဆင်ချက်ကိုကြည့်ရင်နိုင်ငံရဲ့ရေးပေါ်ရှင်းနေကြုံတွေ့ရတဲ့အခါမိမိနိုင်ငံတက်မတော်ကိုတာဝန်မပေးဘဲမြည်သည့်အဖွဲ့အစည်းကိုတာဝန်ပေးခြင်းတာလဲလို့မေးရမယ့်ပြင်တက်မတော်ရဲ့ရေးပေါ်ကာလလုပ်ငန်းတာဝန်များကိုရော့ကျပယ်ပျောက်စေလိုတဲ့တန်တရားဖြစ်စရာမျိုးတက်ရောက်နေကြောင်းတက်မတော်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဗိုလ်မှူးကြီးအေးကျော်လင်းကပြောကြားပါတယ်။မတ်လ9ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာဖွဲ့စည်းပုံခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းပါပုံမှန်ခွဲများအပေါ်လွှတ်တော်တွင်ဆွေးနွေးရာမှာတမတော်သားပြည်သူ့လွှတ်တော်ကိုယ်စားလှယ်ဗိုလ်မှူးကြီးအေးကျော်လင်းကထက်သွင်းဆွေးနွေးခဲ့တာပါ။နိုင်ငံတော်ရဲ့ချုပ်ကြအာဏာဆုံးရှုံးရတော့မယ့်အချိန်ကြီးပြည်ထောင်စုကြီးပြိုကွဲရတော့မယ့်အချိန်ကြီးတိုင်းရင်းသားစီလုံးညီညွတ်မှုပြိုကွဲပျက်စီးရတော့မယ့်အချိန်ကြီးများဆက်ရောက်လာပါကပုံမှန်438ပါပြဋ္ဌာန်းချက်အတိုင်းဆောင်ရွက်သွားပြီးနိုင်ငံတော်အာဏာကိုဥပဒေနဲ့အညီတမတော်ကာကွယ်ရေးဦးစီးချုပ်ထံအနံပြီး
ဒီနေ့ကတော့တင်းကျင်းအေးချမ်းသည့်အထိဆောင်ရွက်ရန်ဟာတမတော်ရဲ့အဓိကတာဝန်ဖြစ်ပြီးတင်းကျင်းလာအောင်ဆောင်ရွက်ပေးနိုင်တဲ့အဖွဲ့အစည်းတွေဟာမြန်မာတမတော်သားဖြစ်တယ်လို့အားလုံးအသိဖြစ်ကြောင်းဘုံမူကြီးအေးကျော်နေကဆွေးနွေးခဲ့ပါတယ်။တမတော်တို့ကမြည်သည့်နိုင်ငံမှာမဆိုခိုင်မာသောဖွဲ့စည်းဖြစ်ပါတယ်။နိုင်ငံတကာမှာနိုင်ငံရဲ့ရေးပေါ်ခြေနေကြုံတွေ့ရတဲ့အခါမိမိနိုင်င
ဒီနေ့ကျွန်တော်တို့ရေဘော်ကာလလုပ်ငန်းတာဝန်များကိုရှော့ကြပေးပြောက်စီရန်တန်လျာဖြစ်စီရန်မျိုးတက်ရောက်နေပါတယ်။ ကမ္ဘာနိုင်ငံချုံမာလေစူပူအုံကြွမှုများရုံးရင်းဆန်ခတ်ဖြစ်မှုများကျန်းဖတ်မှုများပေါ်ပေါက်လာပါကရေးပေါ်အခြေအနေကိုကြီးညာပြီးသက်ဆိုင်ရာနိုင်ငံရဲ့တက်မတော်ကအခြေအနေများတည်ငြိမ်အောင်ဥပဒေနဲ့ညီဆောင်ရွက်ရာကြောင်းမိမိတို့နိုင်ငံအနေနဲ့အင်အားကြီးနိုင်ငံနှစ်ခုအကြားလူဦးရေပေါက်ဖွားနှုန်းမြင့်သည့်အနောက်ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ထိစပ်နေပြီးနယ်မြေကျူးကျော်မှုကိုခံရနိုင
ตรีพิวามาพิทลูตั้มรัวปาร์ตี้นั่งยีลงนี้จะมาเข้าเพื่อมิวตานั่งยีกูจะลงนี้ดีกูตรีเช่าเมลูโบมูจีอีจอลิงอ่ะสละสวยนี่เก็บไว้โอมาเลือดเสียโอมาเวก้าจีข้าวกิโลกูมิสเซนเจอุบลีเจียมีอ่ะยีโบชินีกูเมียนเลตีเนียวปีนองลูดอยสองเพียกูสาวใจมีสองเรียมาพิทลูนั่งงานรับยูกับเบสิเมชินีดูเมียนยาวชีสินั่งยีเนี่ยยีโบกาลาจะมาบีเนเลเมียนเลตีเนียวมิจูกูดาวินบีเอเม กาเวสาวชาวใครไหมอาณาโดยดาวินรวยไหมเผยหัวสิ่งกับเป็นรูดาวินรวยไหมเป็นรูสาวยามิสุราลีมาบาชิเบปีสองใครมาหมุกที่จะยามุกมั้งชีเดี๋ยวไปก้าวยังแค่แค่สิ่งเดียวโดนุมยานเนี่ยเส้นเส้นลาเรอุบลีจันทร์เดียวสุราตุยาบาร์เลยแต่เมื่อไหร่มิวตานั่งยี่อุสามุกแข่งกันเอาไม่เหม่งตัวสิลูเรศนาแต่เมื่อไหร่ยีบอกกาลาลงเงินดาวินิโกเผยชาลูเรศนาลีเนี่ยนั่งยี่นอนลงจงยี่ปีดูลูรุยแต่โอเอ็นซีเดงโกสอนเห็นสวากาเวนัย เจ้าชายอาณาสงฆ์ชั่วเมย์ยี่พี่น้องสุเมียวกุยโรกุลิลูชิวีแม้ข่อยผิวทาดีแต่บ่มีอะไรช่วยหนีดีเพียงเสียงมือเรือพิจารณาเจ้าปมมาลีอาจจะเสียชีวิตกาจีเนคฮาวิโรกุมูลาพิจารณาเช่นใต้นาทาชีเดนจาวปมมือยี่อีจอลิงาสุนุยพิจารณาเก็บไว้แล้วเช่นเดียวกันนี้ไอซีจีมามยามาบักกะคู่กันเชียบารีอุบลีปัญญาเชียงยางกงตะกุดมาฮอดจ้าเซนจังดาตมะกะแคมป์ปีนบ้ามาเซนาพิจารณาสุดเด็ดริงกุเทนเซปิวามี ในงานการที่ยังไอซีจีมามีมาบอกว่าคู่กันเชียบาร์เกเรอุบลีปัญญาเชียงป้ามาบอกว่าเจ้าดาวิลียนชาบะมาที่กันนี้มาละงานนี้นันไปงะยังคงตะกุดด้วยเพื่อนนี้จะเป็นแค่มาจุนลายาฮอจ้าเจงแค่มาเปลี่ยนบ้ามายังคงตะกุดด้วยเจ้าหน้ามีตั้มกากาสั่งเจนเซนาพิจารณาไปปามาค่ะเจ้าดาวิลียนชาบะฮะยังคงตะกุดด้วยเพื่อนนี้จะเป็นแค่มามาพิโรเดอุบลีปัญญาเนี่ยสั่งยาฮอบโยไปมาอภิบิสั่งยาอุบลีปัญญาเนี่ยปัตตาเดจ้าหน้าริกุส่วนนี้พิจารณ
Sanjin Sana Piake Jara Pipari, Sanjin Sana Piama, John Dariga, Hey House Day at La Saremba, Bayfu Sane, Hasta Liri began Meta Agent Saremba, Get to Sambo Go Chase Tabi, Maye Quimia Lunise, Gonsiba, Topian Jet Sayer Digo, Laila Winga Geredo Diabari. Tabing, a quidimia lunese, gonsin bartopian jago, sipanane pirabi, she wayang yaking puquedi poet cho, nanganoi timing hambogo, don sansu gine, tamroka way, uzicho do, pitching capo, ruinja machijao, sana piare poye, sare pony gule, sabuevo ma kinjin tata tabi, sana topo get up to bari, sana piamu dosha ne petabi, yango dagado, jandamia tamaga ugata, kuinizo akulu at your bari. ကျွန်တော်တို့ဟိုဒီအားလုံးကြားထဲမှာအမြင်ရှိတယ်ဗောအမြင်ရှိတယ်ဟိုလူတော်များများမှာအမြင်တစ်ခုရှိတယ်ဗာလဲဆိုတော့ဒီဒီဟာဟိုအကယ်ဒမီအရာပဲကျွန်တော်တို့ကအကျုံးဝင်တယ်ဒီဖြစ်နေတဲ့ကိစ္စတွေနဲ့ဘာမှအကျုံးဝင်ဆိုတဲ့ဟာကိုကျွန်တော်တို့ကဟိုလက်မခံဘူးသူဟိုကြောကျင်တယ်ဘာဖြစ်လို့လဲဆိုတော့ဟိုဒီဒီရှိနေတာပြီးတော့ဒီမှာဟောပြောခြင်းဒီဟိုဘယ်လိုပုံရင်းနဲ့လာတယ်
ဟိုဆန့်ကျင်တဲ့အနေနဲ့လောက်ရတာဖြစ်ပါတယ်အခုလိုဆန္ဒပြနေရကြောင်းဟောပြောဝဲပြီးပါမောက်ခဒေါက်တာဝီလီယံရှာဘတ်စ်ကိုဘွယ်ရင်းသဖြင့်ခမ်းမရှေးပေါမှမထွက်ခွာစီတော့ပဲဘေးပေါက်ကနေသာထွက်ခွာစီခဲ့ပြီးခမ်းမနောက်ကျောအင်အားလန်ဂိတ်ပေါက်ကိုဖွင့်ကတက္ကသိုလ်တင်မှပြန်လည်ထွက်ခွာစီခဲ့တာကိုလည်းတွေ့ရပါတယ်
ပမောက်ကဒေါက်တာဝီရီယန်ရှာဘိုင်းရဲ့ဟောပြောဝဲကိုပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဦးတင်မောင်ထွန်းနဲ့ရန်ကုန်တက္ကသိုလ်ပမောက်ခချုပ်ပါဝင်ရန်ကုန်တက္ကသိုလ်ဒဂုံတက္ကသိုလ်နဲ့ရန်ကုန်ရှေးပိုင်းတက္ကသိုလ်တို့မှဥပဒေပညာနိုင်ငံတကာဆက်ဆံရေးပညာနဲ့နိုင်ငံရေးသိပ္ပံကျောင်းသားကျောင်းသူများနဲ့ဆရာဆရာမတွေတထောင်ခန့်တက်ရောက်ခဲ့ကြတယ်လို့လည်းသိရပါတယ်အလဲပြုံးတဲ့ညာပိုင်းသတင်းတွေကိုဓာတ်ရိုက်ထုတ်လင်းတင်ဆက်ပေးကြတာပါကျေးဇူးနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ